တရင်ပြည်သမ ्या အားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ဂျန်နူးရှင်းဆက်တရင် channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်တရင်တင်ဆက်မှုလေးမစတင်မီကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားဖို့နဲ့တရင်များကိုကြည့်ရှုရမှာ VPN လေးဖြင့်ကြည့်ရှုပေးကြပါရန်ကျွန်တော်တို့ကြည်စက်ဖွဲ့သားများမှာချစ်တော်တရင်ပြည်သက်ပြည်သူများအားအတိပေးမြတ်တာရက်ခံအပ်ပါတယ်ခင်ဗျာအခုတကတင်ဆက်ပေးမယ့်တရင်များကတော့မင်းခင်ပန်းဆက်ရွာနီးချင်းတွဲမြေတွဲမှာစစ်တပ်တင်မော်ဒစင်းနင်းမြုပ်ခဲ့ပြီးတော့ရင်းပေါ်မှာလိုက်ပါလာတဲ့အချမ်းဖတ်စစ်သားပြူစောဒီနန်းစီရီယံဝန်ထမ်းများနဲ့တက္ကသိုလ်ကျောင်းသားများတေဆုံးမှုများပြားကြောင်းနဲ့မြိုင်မပခုတ်ကူတို့ထွက်လာတဲ့စစ်ကားတန်းကိုတစ်ပင်ပေါ်လာချမ်းမိုင်းများတင်၍ဖောက်ခွဲတိုက်ခိုက်မှုအချမ်းဖတ်စစ်သားများထိခိုက်တေဆုံးမှုများနိုင်ကြောင်းသတင်းရဲ KNA တွင်စစ်တပ်ကနီးပညာမြင့် MAN-03MLRS Multiple Rocket Launcher အတွဲလိုက်ဒုံးပစ်ကားတချို့ကိုအသုံးပြုရန်ပြင်ဆင်နေကြကြောင်းသတင်းများနဲ့တူတနက်နဲ့ချိန်ပြီးဘီယာရောင်းခိုက်နေတယ်ဒေါ်စင်အင်းကျောင်းထွက်ဘိုးချုပ်ကြီးများဆိုတဲ့ကိုလန်းတစ်ရဲ့ရေးသားဖော်ပြထားမှုနဲ့တူမပန်ဆယ်လိုရဲ့ပြောဆိုထားမှုကိုတင်ဆက်ပေးပါမယ်ပထမအဦးဆုံးသတင်းနေပြင်စကိုင်းတိုင်းမင်းငင်းမြို့နယ်ပန်းဆက်ပြူရွာမှထွက်လာတဲ့အချမ်းဖတ်စစ်ကောင်စီတပ်ရဲ့ကြောက်စင်းတင်တင်မောတစီချင်းတွဲမြေတွင်နင်းမြုပ်ခဲ့ကတင်မောပေါ်ပါစစ်သားနဲ့ပြူစောဒီအများအပြားတေဆုံးနိုင်ကြောင်းဒေသနေပြည်သူများကရန်ကုန်ခေတ်တဲ့သတင်းဌာနကိုပြောကြားပါတယ်ယနေ့စတေမာလာ19ရက်နေ့မနက်10နာရီဝန်းကျင်ကမင်းငင်းမြို့နယ်ပန်းဆက်ပြူရွာမှစုံစင်းလာတဲ့ကြောက်စိမ်းများတင်ဆောင်လာတဲ့အချမ်းဖတ်စစ်တပ်ရဲ့တင်းမောစနစီနဲ့တစည်းမှာပန်းဆက်ပြူရွာမှလှည့်ထွက်တောင်ကုန်းဘော်ဘေးတချံစောင်းတင်ပြီးတော့တင်းဆောင်နစ်မြုပ်သွားခဲ့ကြောင်းတင်းမောဘော်ပါချမ်းဖတ်စစ်သားများပြူစောဒီများနဲ့ကြောက်စိမ်းများပါရေတဲ့နစ်မြုပ်ပြီးထိခိုက်တေချေပျက်စီးမှုများရှိကြောင်းသိရပါတယ်ဒီနေ့မနက်10နာရီလောက်ကပန်းဆက်ပြူရွာကနေလှည့်ထွက်မှာတောင်ကုန်းဘော်ဘေးတချံတင်ပြီးစောင်းမြုပ်သွားတာသေးတာကတော့များတယ်လို့ကြားတယ်အတိအကျတော့မသိရဘူးအဲ့ဒီတင်းမောထဲမှာထောင်သားတွေမပါပါစေနဲ့လို့ပဲစုတောင်းရမှာပဲတင်းမောကကြီးကြီးဆိုတော့လောလောဆယ်ဆယ်ယူလို့မရသေးဘူးတခြားတင်းမောတွေလည်းပန်းဆက်ပြူရွာမှာပဲပြန်ကတ်ထားတယ်လို့ဒေသနေပြည်သူတို့ကရန်ကုန်ခေတ်တဲ့သတင်းဌာနကိုပြောကြားပါတယ်အချမ်းဘတ်စစ်တပ်ရဲ့တင်းမောစနစီဟာခန်းနီမြို့မှာကြောက်စိမ်းများတင်ဆောင်လာပြီးစုံစင်းလာခြင်းဖြစ်ကြောင်းတင်းမောမင်းမြုံမီတောင်ဖြူကျေးရွာနဲ့တပတ်ကန်းရှိရာကျေးရွာတို့ကိုဝင်ရောက်ပြီးမီးရှို့ခဲ့ကြောင်းလည်းသိရပါတယ်မင်းငင်းဒေသပြည်သူတို့ချို့ရဲ့အဆိုအရတင်းမောပေါ်မှာတက္ကသိုလ်တက်မဲ့ចောင်းသားចောင်းသူများနန်းစီဒီယံဝန်ထမ်းများပါဝင်ကြောင်းသိရပါတယ်အဲ့ဒီမော်တော်ပေါ်မှာလူဦးရေ100ကျော်ပါလာတယ်အဲ့ဒီလူ100ကျော်ကအထက်ပိုင်းကနေတက်လိုက်လာတဲ့တက္ကသိုလ်တက်မဲ့ចောင်းသားတွေစီဒီယံမလုပ်တဲ့ဝန်ထမ်းတွေပါတယ်ဗျမင်းငင်းမျိုးနယ်ကတက္ကသိုလ်တက်မဲ့ចောင်းသားတွေနန်းစီဒီယံဝန်ထမ်းတွေမုံရွာကိုဆေးခုသွားတဲ့ပြူမိသားစုတွေပါပါတယ်အဲ့ဒီလူတွေအားလုံးကစက်ကောင်စီဖလက်မော်တော်73စီးပေါ်မျှလိုက်သွားကြတာပါအခုမောက်တဲ့ဖလက်မော်တော်ကရှဲရွာကပြူစောဒီတွေကိုဝင်းခေါ်ပြီးပြန်ထွက်မှာဆလင်တင်းကပဲမထိန်နိုင်ပဲရှဲနဲ့တောင်ငူကိုဝင်းတိုက်ပြီးတော့နင်းမြုပ်သွားတာဖြစ်ပါတယ်ဘသူမှပြက်ခတ်လို့မဟုတ်ပါဘူးသူ့လိုလိုကြောက်ဆောင်ငူကိုဝင်းတိုက်ပြီးနင်းမြုပ်သွားတာပါလို့ဒေသခံရွာသားတဦးကရှင်းပြပါတယ်အဆိုပါဒေသတွင်လှုပ်ရှားနေတဲ့ကာကွယ်ရေးတပ်တစ်ခုဖြစ်တဲ့ Student Revolutionary Force ကလည်းယနေ့စက်တင်ဘာလ19ရက်နေ့မနက်10နာရီဝန်းကျင်ချိန်တောင်ပြူရွာမှစုံစင်းလာတဲ့စစ်သည်မောများထဲမှအ мян ရင်တစီဟာမောကတော်အောက်ဘက်ရှဲနဲ့တောင်ချေနီးမှာတိမ်းမမှုဖြစ်ပွားခဲ့ကြောင်းရင်းမြန်ရင်ပေါ်တွင်စက်ကောင်စီတပ်သားများပြင်ဆရာဆရာမများနဲ့ကျောင်းသားကျောင်းသူများလိုက်ပါလာကြောင်းသိရှိရပြီးထိခိုက်တေဆုံးမှုများရှိနိုင်ကြောင်းတရားဝင်သတင်းထုတ်ပြန်ထားပါသည်ဆက်လက်ပြီးထပ်မံသိရှိရတဲ့သတင်းအောင်မကွေးတိုင်းမြိုင်မြို့နယ်မှာပခုတ်ကူမြို့နယ်သို့ထွက်လာတဲ့အချမ်းဖတ်စက်ကောင်စီကားတန်းကိုတစ်ပင်ပေါ်လာချမ်းမိုင်းတင်၍ဖောက်ခွဲတိုက်ခိုက်ခဲ့ရောစစ်သားများထိခိုက်တေဆုံးမှုရှိနိုင်ကြောင်းအလင်းတန်းပြောက်ကြားတပ်ဖွဲ့မှတာဝန်ရှိသူတို့ကရန်ကုန်ခေတ်တဲ့သတင်းဌာနကိုပြောဆိုပါတယ်။စက်တင်ဘာလ18ရက်နေ့မနက်2နာရီချိန်မကွေးတိုင်းမြိုင်မြို့မှာပခုတ်ကူတို့ထွက်လာတဲ့အချမ်းဖတ်စစ်ကားတန်းကိုပခုတ်ကူတို့မရောက်မီမြိုင်ပခုတ်ကူလမ်းကြောင်းတနေရာမှာလာချမ်းလေးလုံးမိုင်းပွိုင်နှစ်ပွိုင်ကိုတစ်ပင်များပေါ်တင်၍ဖောက်ခွဲတိုက်ခိုက်ခဲ့ကြောင်းရင်းတို့ဖောက်ခွဲတိုက်ခိုက်မှုကြောင့်မိုင်းစာများစစ်ကားများတွင်းတို့ဝင်ရောက်ထိမှန်ခဲ့ပြီးတော့စစ်သား40ခန့်ထိခိုက်မှုရှိနိုင်ကြောင်းတေဆုံးမှုရှိမရှိကိုတော့ဆက်လက်စုံစမ်းနေဆဲဖြစ်ကြောင်းသိရပါတယ်။အဆိုပါတိုက်ခိုက်မှုကိုမဟာမိတ်ညီနောင်၃ဖွဲ့ဖြစ်တဲ့အလင်းတန်းပျောက်ကြားတပ်ဖွဲ့မြိုင် MBPRF ဇာမနီဒရုန်းတပ်ဖွဲ့တို့ကပူးပေါင်းတိုက်ခိုက်ခဲ့တယ်လို့သိရပါတယ်။နောက်ထပ်ထပ်မံသိရတဲ့သတင်းအောင်အချမ်းဘတ်စစ်ကောင်စီတပ်ကစစ်ရေးအရာမရှုမလရှုံးနိမ့်နေတဲ့ KNI ပြည်နယ်မှာ MAN-03 MLRS Multiple Rocket Launcher အတွဲလိုက်ဒုံးပစ်ကားတချို့ကိုအသုံးပြုရန်ပြင်ဆင်မှုများရှိနေကြောင်းနေပြည်တော်စစ်ဘက်သတင်းရှင်းမြစ်တချို့ထံမှသိရပါတယ်။အချမ်းဘတ်စစ်ကောင်စီရဲ့အခြေစိုက်ရာနေပြည်တော်ကို KNI ပြည်နယ်ဘက်မှအင်အားစုများကရောက်ရှိချိန်ချောက်လာနိုင်တဲ့ပြင် KNI ပြည်နယ်တွင်စေရေးရာတာရစီရန်အတွဲလိုက်ဒုံးပစ်ကားများ MAN-03 MLRS Multiple Rocket Launcher ကားများကိုအသုံးပြုရန်ပြင်ဆင်မှုများရှိလာကြောင်းသိရပါတယ်။
ဒီနေ့ကျွန်တော်တို့ကြားနိုင်တဲ့သတင်းချက်အနေနဲ့မှာပြန်လည်ကြိုးတိုးလိုက်ပါတယ်သတင်းချက်နယ်လေးမှာပြန်လည်ကြိုးတိုးလိုက်ပါတယ်ညွန်ကြားထားတာတွေရှိပါတယ် MLRS တွဲလိုက်တုံးနေကြတော့ရှေ့မှာလည်းတုံးခဲ့တာရှိပါတယ်အခုနောက်ဆုံး MAM03 MLRS Multiple Rocket Launcher တွေပေါ်ထုတ်တုံးဖို့လှုပ်လာတာဒီလိုနောက်ဆုံးနှိပညာတုံးနဲ့အတွဲလိုက်ဒုံးပြစ်လက်နက်တွေပေါ်ထပ်တုံးဖို့ပြင်နေတာတွေရှိတယ်လို့နေပြည်တော်စစ်ဘက်သတင်းရှင်းမြစ်ကပြောဆိုပါတယ် အကြမ်းဖက်စစ်ကောင်စီရဲ့အခြေစိုက်ရနေပြည်တော်ကိုကင်းနီတော်လိုင်း၏အင်အားစုများကချင်းချောက်လာနိုင်တာကြောင့်ဖြစ်နိုင်သမျှကင်းနီတော်လိုင်း၏အင်အားစုများပဲထိုးစစ်များမဆောင်ရွက်နိုင်ရန်ဟန်တားနိုင်ရန်စစ်ကောင်စီဘက်ကစီရေးရောက်ပုံမိုအင်အားတိုးမြင့်တုံးဆွဲလာရန်စီစဉ်နေခြင်းဖြစ်ကြောင်းသိရှိရပါသည်ဆက်လက်ပြီးတနက်နေ့ချင်းပြီးဘီယာရောင်းခိုင်းနေတဲ့ဒေါ်စိန်အေးကျောင်းထွက်ဗိုလ်ချုပ်ကြီး
sen miao de lao ma promotion sen bong ni ga piang le la ba bi tanat ji de da ga ga ne bi ya lai yao ne ja ro pi tu de a long le ti cha ma ba sa ya na shin ne ha tu ro ye thauk kong phit de myama bi ya de go sai ne ma ma phit ma ni yao bo lai bi phi a pe ni ja ba de ze kwat the ka la she twa so mo tha nai ga de myama bi ya ပြည်သူတွေရဲ့ဆက်ရနာရှင်ယုံရှာမုန်တီးစိမ့်နဲ့တူရောင်းအားတွေထိုးချသွားခဲ့တာကြောင့်သူတို့မခံမရက်နိုင်ဖြစ်နေကြတာပါတကြောပြန်ဆက်ရနာတိန့်ချိန်ကစလို့ပြည်သူတွေကစစ်တပ်ထုတ်ကုန်တွေကိုတပိတ်မှောက်ခဲ့ကြပါတယ်အဲဒီကစလို့ပြည်သူကာကွယ်ရေးတပ်ဖွဲ့ PDF တွေဟာစစ်တပ်ထုတ်ကုန်တွေဖြစ်တဲ့မြန်မာဘီယာတကုံဘီယာအတ္တမန်ဂိုးဘီယာတွေတင်လာတဲ့ကားတွေကိုဖျက်ဆီးပြီးဘီယာတွေကိုဖျက်ဆီးပစ်တာတွေလုပ်ခဲ့ပါတယ်တော်လန်ရေးပျောက်ကြားဖွဲ့တွေကလည်းမြန်မာဘီယာရောင်းချတဲ့စိုင်းနေနဲ့ကိုယ်တော်တွေကိုတိုက်ခိုက်ခဲ့ပြီးတော့အဲဒီလိုစစ်တပ်ထုတ်ကုန်ရောင်းချတဲ့ဆိုင်တွေမှာမထိုင်ကြဖို့ပြည်သူကိုတတိပေးမှုတွေလုပ်ခဲ့ပါတယ်။အာဏာသိမ်းမှုစတင်တဲ့2021ခုနှစ်မှာပဲပေါ်ပေါက်ခဲ့တဲ့စစ်တပ်ထုတ်ကုန်တွေမတုံ့ဆွေမယောင်းရေးမဝဲရေးလှုပ်ရှားမှုတွေဟာတဖြည်းဖြည်းပိုအားကောင်းလာခဲ့ပါတယ်။မြန်မာပြည်ရဲ့ပံ့ပိုးမှုပါတဲ့ဖျော်ဖြေပွဲမျိုးတွေအထိပါစန့်ကျင်ကြဖို့တွန်းအားပေးလာကြပါတယ်။မြေပြင်ခြေနေရတော်လန်ရေးအင်အားစုတွေဘက်ကစည်ရတာစီစတင်ရရှိလာတဲ့အချိန်ဒီမှာဘန္နာရေးစစ်မျက်နှာကိုလည်းအနိုင်တိုက်နိုင်ဖို့ပိုရေးကြည့်ပါတယ်စစ်တပ်ရဲ့ဘန္နာငွေတွေကိုဖျက်တောက်နိုင်မှာတိုက်ပွဲမှာရန်သူဟာပိုပြီးအားနည်းလာမှာဖြစ်ပါတယ်စစ်တပ်ထုတ်ကုန်ရောင်းချလို့ရတဲ့ငွေတွေဟာပြည်သူတွေကိုတတ်ဖို့ကြီးစံနေခဲရန်နေဖြစ်လာတာမဟုတ်ပါလားဒါကြောင့်ဆေးရနာရှင်တွေရဲ့ဘန္နာရေးတောက်တိုင်မှန်သမျှကိုဖြိုလဲပြရပါမယ်နိုင်ငံတကာကစီးပွားရေးဒဏ်ခတ်မှုတွေနဲ့ဖိအားပေးနေတယ်လို့နိုင်ငံတွင်းကပြည်သူတွေအနေနဲ့ကလည်းစစ်တပ်ထုတ်ကုန်နေနဲ့ကင်းကင်းနေတာဟာတော်လန်ရေးမှာအထောက်အကူဖြစ်စေနိုင်ပါတယ်လက်ရှိချိန်မှာအချမ်းမဲ့စစ်တပ်တို့ကစစ်သုံးစီရနေတဲ့စစ်တပ်ထုတ်ကုန်ရှင်မျိုးကိုတင်းတင်းကြပ်ကြပ်တပိတ်မောက်ကြဖို့အန်ယူဂျီနဲ့တော်လန်ရေးအင်အားစုတွေကတိုက်တွန်းထားကြပါတယ်ဒီစစ်တပ်ထုတ်ကုန်ရှင်မျိုးကတော့မြန်မာဘီယာအတ္တမန်ဂိုးဘီယာအတ္တမန်ဂိုးရဲအတ္တမန်ဂိုးချိုရီတကုံဘီယာတကုံရဲတကုံချိုရီမန္တလေးဘီယာမန္တလေးရန်ဘလက်ရှိစကောက်ဘီယာအာမီရန်ရူဘီစီးကရက်နဲ့Premium Go Secret တို့ဖြစ်ကြပါတယ်အထက်ပေါ်ပြပါစစ်တပ်ထုတ်ကုန်တွေရဲ့ရောင်းအား80ရာခိုင်နှုန်းထိထိုးချသွားဖို့ရည်ရွယ်ခဲ့ကြတာပါတကယ်လဲလက်ရှိချိန်မှာရောင်းအား80ရာခိုင်နှုန်းကျော်ကျဆင်းနေပြီဝယ်သူမရှိရောင်းသူမရှိတောက်သုံးသူမရှိတဲ့လောက်ဖြစ်နေတယ်လို့ပြည်ထရေးဖျဲသည့်တလုံးကပြောထားတာတွေ့ရပါတယ်အချိန်နေမဟန်တော့တဲ့အာနာရှင်တွေဟာမြန်မာပြည်အပါဝင်စစ်တပ်ထုတ်ကုန်တွေကိုအတင်းအဓမ္မဆိုင်တွေမှာလိုက်တင်ပါတော့တယ်မြန်မာပြည်မရောင်းတဲ့ဘီယာဆိုင်တွေကိုအ ਨੇ ဆုံး30နီးပါးဒဏ်ငွေဆောင်ခိုင်းခဲ့ပါတယ်ဒီတပိတ်ဟာစစ်ကောင်းဆောင်တွေကိုအကြီးအကျယ်ဒုက္ခရောက်စေတယ်ဆိုတော့အထင်ရှားမြင်တွေ့လာရပါတယ်အခုဆိုရင်မြန်မာပြည်ပါဝင်စစ်တပ်ထုတ်ကုန်တွေကိုပြန်လည်ရောင်းချနိုင်ရေးအတွက်ပြည်ထရေးဝန်ကြီးဒူးဖို့ချုပ်ကြီးရာပြည့်ကိုတိုင်ဦးဆောင်နေပါတယ်စစ်တပ်ထုတ်ကုန်တွေဈေးကွက်ပေါ်ပြန်ရောက်နိုင်ရေးအတွက်စူပါမားကတ်တွေစတိုးဆိုင်တွေနဲ့ဈေးဝယ်စင်တာတွေကိုစစ်ဆေးပြီးလိုင်းစင်ရုပ်သိမ်းမယ်ဆိုတဲ့ချိန်ချောက်မှုတွေလုပ်နေကြပါတယ်တချို့ဆိုင်တွေဆိုရင်မြမဘီယာကိုဟန်ပြသဘောမျိုးစိုက်မတင်ထားပေမဲ့မဝဲချဖို့တိုက်တွန်းစကားဆိုကြပါတယ်မြမဘီယာကြိုက်နဲ့တတ်ပါတယ်ဆိုတော့ရမကာလူလင်ပြည်သူတချို့တော့ဆက်ရနာရှင်စန်းကျင်ရေးနဲ့ဆက်နွယ်လာတဲ့ခေါမဝဲဘူးဆိုမဝဲဘူးမတောက်ဘူးဆိုမတောက်ဘူးပဲစိတ်ပြတ်သားကြပါတယ်ပြီးခဲ့တဲ့ရက်ပိုင်းကလည်းရန်ကုန်မြို့ရဲ့လူစီကားရနေရာတရုတ်တန်း16လမ်းတွေကိုစစ်တပ်နဲ့စီပင်တို့ဝင်လာပြီးဘီယာဆိုင်တွေကိုသူတို့ရဲ့ထုတ်ကုန်တွေရောင်းဖို့ချိန်ချောက်ခဲ့ပါသေးတယ်အကြမ်းဖက်စစ်ကောင်စီရဲ့လုံရက်တွေကိုကြည့်မယ်ဆိုရင်စစ်တပ်ထုတ်ကုန်တပိတ်မောက်ရေးကအောင်မြင်နေပြီ။ຫນွေဦးတော်လန်ရေးအတော်လေးခီးပေါက်နေပြီဆိုတာအထင်ရှားပဲဖြစ်ပါတယ်။ဒေါ်စိန်အေးသားသမီးတွေရဲ့စီးပွားရေးဗျူဟာတွေနဲ့မားကတ်တင်းစင်းဒီအသစ်တွေကတော့
အော့ချလောက်ပါတယ်ပြည်ထဲဝင်ကြီးရဲ့ဓာတ်ရိုက်မိတ်နဲ့တနက်ချိန်ဘီယာရောင်းနေဆိုတော့မြန်မာတမိုင်းမှာရောကမ္ဘာတမိုင်းမှာပါရှားပါဖြစ်စဉ်တစ်ခုဖြစ်မှတ်တမ်းတင်လောက်ပါပေတယ်ဆိုပြီးရေးသားထားတာပဲဖြစ်ပါတယ်အဲဒီနောက်မပန်ဆယ်လုံးမှာလည်းဒီရက်ထဲပွဲတွေအများကြီးပဲပွဲကပွဲတယ်နေပြည်တော်ကလူဖမ်းပွဲကိုသဘောကျဆုံးပဲဆက်ရနာရှင်စနစ်ရဲ့စိုးချိုးကိုစစ်ဘုတ်ချုပ်တွေခရိုနီတွေပါမကြမ်းအကြမ်းလက်မရှိခံစားနေရတော့အယမ်းကျင်တဲ့ပီတိဖြစ်ရင်ခုန်ရတယ်မိမိရဲ့စိတ်ကောင်းလေးတစ်ခုပေါ့လေဆိုပြီးလောင်ပြောင်ထားတာပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာအခုလိုဆုံးထိနားထောင်ပေးတဲ့သတင်းပိတ်သက်များအားကျေးဇူးတူပဲတင်ရှိပါတယ်နောက်ထပ်ပြည်တွင်းပြည်ပသတင်းတော်လန်ရေးဘက်တော်သားများရဲ့သတင်းများနဲ့တူပြန်လာခဲ့ပါမယ်အားလုံးပဲကိုယ်စိတ်နှပြွှင်လန်းချမ်းမြေကြပါစေခင်ဗျာ